premium sound design ဖြစ်မယ် camera ၄လုံးပါမယ်မျက်နှာပြင်အကြီးရမယ် battery အကြီးရမယ်ပြီးတော့ game sound လို့ကောင်းတဲ့ Snapdragon 920G processor ပါတယ် Redmi Note 9S ကိုဒီနေ့မှာ unboxing လုပ်ပြီးသွားပါမယ်ဒီဖုန်းကတော့ Xiaomi ဖုန်းဝယ်တဲ့လူတွေတိုင်းမေးကြတဲ့ Global ROM ပါတဲ့ဖုန်းဖြစ်ပါတယ် Global ROM ဆိုတဲ့အတိုင်းဖုန်းမှာရေးထားသမျှစာတွေအားလုံးကအင်္ဂလိပ်စာနဲ့ဖြစ်ပါတယ်အော်ဒီမှာအခွန်တစ်စိတ်ကောင်းတွေလည်းအများကြီးပါပါတယ်ပြီးတော့ official running 1 year လည်းပါပါတယ်အဲ့တော့ global ROM ကိုလည်းကြိုက်တယ် official running ပါလာလဲလိုချင်တယ်ဆိုတဲ့သူတွေအတွက်တော့ကွက်တီပါပဲဟုတ်ပါပြီကျွန်တော်တို့လေဖုန်းနေရာလေးတွေရှော့ပြီးတော့ဖောက်ကြည့်အောင်ပါဗျကျွန်တော် Xiaomi ဓာတ်ဝယ်ထားပါတယ်အခုပြောင်းနေလို့ရှာမတွေ့လို့ចောင်းသားဘွားကိုသတိရစီမဲ့ကျွန်တော်တို့ခဲကြွန်ဓာတ်လေးနဲ့ဖောက်ကြမယ်ဒါလေးကိုရင်ဖွင့်ကြည့်ပါမယ်ဒါကတော့ Sin Ejector 2လေးဖြစ်ပါတယ် Sin ကတ်ထုတ်တဲ့ဟာပါဒီမှာတော့ကျွန်တော်တို့ဒီမှာဖတ်မကြည့်တဲ့စာအုပ်တွေပါပြီးတော့ silicon cover လေးတစ်ခုပါပါတယ် original silicon cover အပြုတ်နဲ့ရောင်လေးပါနောက်ပြီးခဏချထားလိုက်ပါမယ်ဒီမှာဖုန်းပါပါတယ်ဖုန်းလေးကိုလည်းခဏအောက်ချထားလိုက်ပါအောင်မယ်ဘာဒီလေးဆက်ကြည့်အောင်အော်ဒါကတော့ USB ကြိုးပါ USB Type C ဖြစ်ပါတယ်ဒါကတော့ adapter တုံးကြီးပါခေါင်းအလုံးကြီးနဲ့ဖြစ်ပါတယ်အော်ဒီမှာရေးထားတော့ 22.5 watt အထိထုတ်ပေးနိုင်တယ်လို့ရေးထားပါတယ်ဘာမှမရှိတော့ပါဘူးကျွန်တော်တို့ဖုန်းလေးကိုဆက်ကြည့်အောင်ဒီမှာရေးထားတော့ Snapdragon 920G ပြီးတော့ 48 megapixel AI quad camera 6.67 Full HD Plus dot display လို့ရေးထားပါတယ်5020 mAh battery ပါခွာကြည့်အောင်အရောင်လေးရော design လေးရော fit quality ရောတော်တော်လေးမိုက်ပါတယ်ဘူးမှာရေးထားတော့ gray လို့ရေးထားပါတယ်ဒါပေမဲ့ gray မဆန်ပါဘူးအပြာရောင်ဆန်ပါတယ်ကိုင်းနေကြည့်နေရတာဘာနဲ့တူလဲဆိုတော့ premium ဆန်တဲ့ဖုန်းတစ်လုံးကိုကိုင်းနေရတယ်လို့ပါပဲကျွန်တော်တို့သိရတဲ့လောက်ကတော့ဒီဖုန်းကရှေ့ရောနောက်ရော Corning Gorilla Glass 5 ကိုသုံးထားလို့သိရပါတယ်ဒီဘက်ကတော့ power button မှာ fingerprint ကိုနောက်မှထည့်မထားဘဲနဲ့ power button နဲ့တွဲထားတာကိုကျွန်တော်တို့တွေ့ရပါတယ်ဒါကတော့အတန်အလူချက်ခလုတ်ပါကျွန်တော်ဒီဘက်ကိုဆက်ကြည့်အောင်ဒီဘက်မှာတော့ Sentry ပါကျွန်တော်တို့တစ်ချက်ထုတ်ကြည့်မယ်ဒီမှာ weather seal လေးပါပါတယ်ပြီးတော့ဒီဖုန်းကကျွန်တော်တို့မြန်မာတွေအကြိုက် SIM ကတ်2ကတ်အပြင် memory ကတ်ပါထပ်ဆိုင်လို့ရပါတယ်ဒီကောင်ကတော့48 megapixel main camera ပါဒီဘက်ကတော့8 megapixel ultra wide camera ပါဒါကတော့5 megapixel macro lens ပါဒီဘက်ကတော့2 megapixel depth sensor ပါကင်မရာဘန်းကနည်းနည်းတော့ကြီးပါတယ်နည်းနည်းလားဆိုတော့ကြီးပါတယ်ကျွန်တော်တို့ကာဘာလေးနဲ့တက်ကြည့်ရင်ဘယ်လိုနေမလဲကြည့်အောင် Xiaomi ကအခုနောက်ပိုင်းထုတ်တဲ့ဖုန်းတွေမှာကင်မရာဘန်းကြီးတာဆိုတော့သူ့ရဲ့ကာဘာတွေကိုလည်းကင်မရာကိုကာဘာဖြစ်အောင်ထုတ်ပေးထားတာကိုတွေ့ရပါတယ်ကာဘာတော့ဖြစ်ပါတယ်ပါဝါလေးဖွင့်ကြည့်အောင်ကာဘာပြန်ချွတ်လိုက်မယ်တော်တော်ကိုလှတဲ့အယောင်လေးပါဒီနောက်ကတော့ဒါနှစ်ချက်ပေါက်ပါဒီဘက်က USB Type C ဖြစ်ပါတယ်ဒါက speaker ပေါက်ပါကျွန်တော်နည်းနည်းမြန်လုပ်လိုက်မယ်Global ROM ဆိုတဲ့အတိုင်းပဲတရုတ်စာတွေတရုတ် software တွေလုံးဝမပါတော့ပါဘူးဒီမှာ browser နေရာမှာလည်း Chrome browser ကိုတစ်ခါထည့်ပေးထားပါတယ်ပြီးတော့ Play Store တစ်ခါတည်းပါလာပါတယ် Google နဲ့ပတ်သက်တဲ့ software တွေလည်းတစ်ခါတည်းပါလာပါတယ်ဗျအခုကျွန်တော်အတန်လေးတစ်ချက်စမ်းကြည့်ကြပါမယ် YouTube ကနေဖွင့်ပြီးတော့အကုန်ချက်လိုက်ပါမယ်
ရန်စိတ်ပူနေကြမယ့်အစား COVID-19 ကိုမိမိကစအဝေးကြရအောင်လက်ကိုခဏခဏဆေးပါလူစုလူဝေးဆောင်ရှာပါဒါစိတ်ချောင်းဆိုရင်အိုးထားပါ resolution လည်းမဆိုးပါဘူးအတန်အတွက်လည်းမိုက်ပါတယ် studio speaker တော့မဟုတ်ပါဘူးဒီကနေတစ်ပေါက်တည်းထွက်နေပါတယ်ဟုတ်ဆယ်ဟိုအဝေးမှာလက်ကိုငိမ့်ငိမ့်ထားပါကိုကိုပူဆက်တော့မာဒါလုံး unboxing လေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ကျမ်းမာပျော်ရွှင်တဲ့နေ့ရက်တိုင်းကိုပိုင်ဆိုင်နိုင်ကြပါသည်ဗျ